အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးရန်နိုင်ထွန်းရဲ့ခုနှစ်သားသမီးများအတွက်တပတ်စာပို့တော်တော်ပေးရင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ16ရက်3လမှ31ရက်3လအထိတပတ်စာနှစ်ပတ်စာတဲတော်ပေးရင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာအလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားဖို့မမေ့ပါနဲ့နော်ကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့နှစ်ပတ်သာတဲတော်ပေတဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်များပုံနဲ့တော်ပေတဲ့ဆရာရန်တိုင်းထွန်းရောင်ကုန်မြို့တော်မှဆရာထံဗေဒီမိတ်ထမေးရှင်ခုနှစ်ရက်သားသမီးအားလုံးကိုစိတ်နှက်ပြကြားမှချမ်းသာတော်မူကြပါစေလို့ဆုမောကွန်ဆူတောင်းပဏာမပို့တာအပ်ပါတယ်မင်္ဂလာပါဆရာရဲ့ဗေဒီမိတ်အပရိသတ်သမီးရှင်များခုနှစ်ရက်သားသမီးများအားလုံးကိုစိတ်နှက်ပြအကြမ်းချမ်းသာတော်မူကြပါစေမင်္ဂလာပါဆရာကတော့ပုံသက်တော်ဗီဒင်ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါတယ်ဆရာနေထိုင်တဲ့နေရာလိပ်စာကတော့ရန်ကုန်တာကေတကြောက်တိုင်မတိုင်ကပီတယ်မက္ကကြီးရဲ့ဘေးအေးစိတ်ဒီလမ်းမှာပေါ့နော်တိုင်နဘတ်နေရာခွန်မြေမြေထပ်ဘတ်ဖြစ်ပါတယ်နော်ဗမာကြီးရက်ွက်ဓာတ်ပုံမျိုးနဲ့ခေါ်ပါတယ်နော်ဆရာရဲ့ဗေဒိမိတ်အပရိသတ်သမီးရှင်များခင်ဗျာ2022မှာ3ခုနှစ်မတ်လ16ရက်ကနေမတ်လ31ရက်လာကုန်နှစ်ပတ်တာအတွင်းမှာဆရာရဲ့ဗေဒိမိတ်အပရိသတ်ခုနှစ်ရက်သားသမီးများရဲ့ကံကြမ္မာကံစာတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ်အစီအစဉ်အခန်းလေးဖြစ်တယ်ပေါ့နော်ပထမဦးစွာတနင်္ဂနွေသားသမီးများရဲ့ကံကြမ္မာကံစာတာလေးကိုဆရာအနေနဲ့ဆွေးနွေးပေးပါစေမတ်လ16ရက်မှမတ်လ31ရက်အတွင်းမှာကံကြမ္မာကံစားတာဂျိုစီဂျွန်နေနဲ့ကံကြမ္မာကံစားတာမှာဆန်းစစ်တဲ့အခိုက်မှာဆိုလို့ရှိရင်တနင်္ဂနွေကျော်မဲဟာမဟင်ယာတီမှာပူပြောင်းသွားမယ်မနက်ဖြန်မတ်လ15:16မှာနည်းနည်းလေးအိမ်ကောင်ကြီးနဲ့ပတ်သက်ပြီးမတိမမြဖြည့်ရတတ်တယ်နားလည်မှုလွဲမာတာဇနီးမောင်နှံတို့တနင်္ဂနွေသားသမီးများအိမ်ကောင်ကြီးပရိပခအန်တဲ့ရေကြုံတွေ့ရတတ်ပါလေရှေထောက်လက်ခြေချင်းဝက်လေကားဘဝဆော်လဲတာလေကတိအတက်အဆင့်ထိခိုက်နာကျင်စရာကြုံတွေ့ရတတ်တယ်ခြေချင်းခောက်သွားတာအကျုံမြတ်တာလေကြုံတွေ့ဖို့မတ်လ16ရက်ကနေ31ရက်နှစ်ပတ်တအတွင်းမှာအန်တယ်လေးတွေကြုံတွေ့ရတတ်တယ်မတ်လ18/19/2021တွေအိမ်တော်ကြီးပရိပခဇကားမြရန်ဖြစ်တာလေငင်းခုံတာတွေအထုကယူဆိုင်ပေးရမယ်ပြဿနာရေးတွေမကြုံဆက်ဖို့အကြုံထုတွေကြုံတွေးဖို့အနေထားလေးတွေရှိတယ်ကယူဆိုင်ပေးဖို့သတိထားပေးဖို့ဆရာအနေနဲ့အတူမြတ်တာရက်ခံချင်တယ်အဲနောက်တစ်ခုဆိုလို့ရှိရင်လုပ်ငန်းရေးဆိုင်ရာမှာအယောင်းဝက်မှာမုံပဲတရေစားအထုပုံပစ္စည်းတွေစားတော့ကုန်ပစ္စည်းတွေရောင်းရေးဝယ်ကိစ္စရက်တွေမှာအဆင်ပြေမယ်နည်းနည်းလေးအစားမရအစားအတော့အစားအစိမ့်တင်းတာအော်အမှုမော်ကြုံတွေ့ရတတ်ပါတယ်အစာမာတာရေရှိုးမာတာအပူအေးမများတာတာလေးညောင်းညကြိုက်ခဲမှုတွေကြုံတွေ့ရတတ်တဲ့နှစ်ပတ်တာကာလလေးဖြစ်နေပါတယ်နေထိုင်မကောင်းဖြစ်တာစိတ်ယုံစေခန့်ဥတာမှုခံယူရတာလေးကြုံတွေ့ရပါစေဆိုပြီးကံကြမ္မာကံစားတာလေးတွေပေါ်ပြနေတယ်ကံကြမ္မာကံစားတာကံလုပ်ငန်းစီးပွားအစဉ်တရင်ပြောင်းခင်မင်းတော်ရင်းနှီးတော်မိတ်ဆွေတစုံတူတယောက်တို့စားထုတ်စားတပိတ်သားနှစ်ပိတ်သားစားထုတ်လှုပ်ပေးပါလို့စတင်ညာကနေမြတ်တာရက်ခံပါရစေကံပွင့်မယ်လုပ်ငန်းစီးပွားတွေအဆင်ပြေမယ်ရည်ရွယ်ချက်တွေကောက်မယ်မတ်လ16ဟာလားနော်ဒီပြောမှဆိုဂျာတာပဒိနေ16ရက်နေ့ကနေ31ရက်တောက်ကြနေအတွဲမှာကိုရက်မွေးနေ့တန်နင်းငွေနေ့မှာစာထုတ်တပိတ်တာနှစ်ပိတ်တာစာသက်ဖြင့်မပြတ်မကွက်တစုံတူတယောက်ကိုမြစ်တာလက်ဆောင်ပေးဖြတ်တာလက်ဆောင်ပစ္စည်းပေးတာပေးလို့ပေးသေးပါလို့စာတင်တာကနေမြစ်တာရက်ခံပြရစေကံနေပွင့်မဲ့လက်တွေပွင့်မဲ့လုပ်ငန်းရေးတွေအဆင်ပြေမယ်မမြောင်လည်းပတ်မထမဖက်နဲ့ကုသိုလ်ကံကောင်းကျိုးတွေပေါ်ပေါက်လာပါလိမ့်မယ်လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးအဆင်ပြေမယ်ကုသိုလ်ကံကြမှာကုသိုလ်ကံတို့ထူးကြမယ်လုပ်ငန်းရေးပိုင်းနဲ့အဆင်ပြေလာပါလိမ့်တူတူကြကြတွေဖြစ်
အတိကခြေချင်းဝခြေတောက်ခြေခောက်လဲကြတာထိခအနာတရားနဲ့ပတ်သက်ပြီးခယူးဆိုင်ပြီးပေါ်လို့အမဲမုံပဲတရေစားစားတော့ကုံလို့နဲ့ပတ်သက်ပြီးရောင်းကြီးဝယ်ကိစ္စရက်တွေအောင်မြန်ပါလိမ့်မယ်အိမ်နောင်ကြီးမသိမမြတ်ဖြစ်ရတတ်ပါတယ်နန်းနယ်လေးကန်ချမကန်စားတာလေအန်တရေတွေဂျိုစီဂျိုနေနေမကောင်းတာလေးတွေအန်တရေဖိလေးတွေကင်းဝေးသွားအောင်စားထုတ်ကလေးကိုရုံရုံချေချေမပြတ်မကွက်လှုပ်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပြားစေကံကြမ္မာကံစာတာနဲ့ပတ်သက်လို့ကောင်းတော်ဆိုးတော်စာတာစစ်စစ်မင်းများလို့တာရှင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 5 လုံး39 39 4 9နဲ့95လုံး6 1 5တို့ထက်ဓာတ်ရိုက်ဆရာကိုလည်းဆက်သွယ်မင်းများနိုင်ပါတယ်နော်မင်္ဂလာပါဆရာရဲ့ပေဒီမေအပရိသတ်ထမင်းရှင်များထဲကတနည်းငယ်တွေသားသမီးများလည်းကိုယ်စိတ်နှဖျားကြမ်းမှချမ်းသာလို့လုပ်ငန်းခိုင်ငင်စီးပွားလတ်လပ်ပါများတို့ဘွားအောင်မြင်နိုင်ကြပါစေလို့ဆုမုံကဆုတောင်းမြတ်တာပို့တာအပ်ပါတယ်နော်တနင်္လာသားသမီးများတို့ဟောစံကြီးကိုဆက်လက်နားဆင်အားပေးသွားကြပါအောင်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ့်နေနာလေးကတော့တနင်္လာသားသမီးများဖြစ်တယ်တနင်္လာသားသမီးများကန်ချမကန်စားတာမှာမတ်လ16ရက်ကနေမတ်လ31ရက်အတွင်းမတ်လ16ရက်နေ့31ရက်မတ်လ16ရက်နေ့တာတာပဒင်းနေ့မှာမတ်လ31ရက်တောက်ကြနေ့ရက်အတွင်းမှာမမျော်လင့်ဖက်မထင်မဖက်အိမ်ချမ်းမြေတိုက်ခန်းတိုက်တာအဆော့အော်မမျော်လင့်ဖက်ဝယ်ယူပိုင်းဆိုင်တာအိမ်ချမ်းမြေဝယ်ယူရတာမင်္ဂလာသတင်းစကားကောင်းနေချားရမယ်ဝမ်းသာပီတိတွေဖြစ်မယ်မိမိရဲ့ကြိုးစားအထောက်မှုတွေအောင်မြင်မှုတွေစုခွက်မယ်ကောင်းကျော်ကျေးဇူးတွေဖြစ်မင်္ဂလာသတင်းစကားတွေဖြစ်မယ်နပတကာလာလေးဖြစ်ဂျာမအိစာတမခါကိုက်တာခါနာတာကိုက်ခဲမှုဝေဒနာကြုံတွေ့ရတတ်စေလိန်စေတော့အနာယူရတာပင်မှန်မှုတန်နေရိုက်ခတ်တတ်တယ်တနည်းအားဖြင့်နေမအညာမစူးစားသူတွေပုံစီကုံရောင်းဝဲပုံထန့်တနင်္လာသားများကာယလုတ်သားများနနေလေးကြမကြီးပိုင်းနဲ့ပတ်သက်ပြီးခရူးဆိုင်ပိတ်ဖို့စာတင်နေတာကလည်းမြတ်တာရက်ခံပါရစေ။ငွေကြေးရှိငါထားသောငွေကြေးရရှိဖို့မှလည်းပူပါ။ငွေကြေးကိစ္စရနဲ့ပတ်သက်ပြီးစာချုပ်ချုပ်စွာလက်မှတ်ရေးထိုးခရူးဆိုင်ပိတ်ရမယ်။လက်လူစာပဲရှိငါတာရောင်းယူဝယ်ရေးကိစ္စရက်တွေစိတ်ရင်းအင်တို့ကိုပုံမပေးသတိထားရမယ်။ရောက်မှဝယ်မှတို့ကြုံတွေ့ရတတ်ပါလေ။အန်တရေတို့ကြုံတွေ့ရပါစေဆိုပြီးစာတာတွေမှာဒီနှစ်ပတ်တကာလဂျိုစီဂျိုနင်းအပြောင်းအလဲမှာကြုံတွေ့နေတယ်ရေထွက်ကုန်ပစ္စည်းရောင်းအားဝယ်အားအောင်မြင်မယ်ရောင်းလာဝန်လန်းနေဖြစ်မယ်အိမ်နောင်ကြီးမီသားစုကြီးသားရမယ်ပျော်ရွှင်စရာဝမ်းသာစရာသတင်းစကားကောင်းချားရမယ်ကုသိုလ်ကံတုံတမှုထူးခြားမယ်အိမ်တွင်ကြီးမီသားစုကြီးကောင်းသောကျေးသူကောင်းကျိုးကောင်းရဖြစ်ပေါ်လာပါလိမ့်မယ်ဒေါသစိတ်ကလေးထိမ့်ပေးရမယ်စကားများရံဖြတ်တန်စကားညှင်းခုန်တာငါစကားမှန်တဲ့သူစကားမှားတယ်အညီအကုံကိစ္စရက်တွေရှောင်ကျင်ပေးပေးပါလို့စာတင်ရကလည်းအထုမြတ်တာရက်ခံပါစေ။ကံကြမ္မာကံစားတာမှာမကောင်းတဲ့ဂျိုစီမကောင်းတဲ့ဘေးအန္တရာယ်တို့ကင်းစင်ဝေးသွားအောင်မကောင်းတော့ဘေးအန္တရာယ်တို့လွတ်မြောက်သွားအောင်ခင်မင်သောရင်းနေသောမိတ်ဆွေအပေါင်းအသင်းတို့ကိုကော်ပီမစ်ထုတ်လုပေးပါကော်ပီထုတ်လုတန်းပေးပေးပါသာဆိုလို့ရှိရင်ကံချာမာမာမကောင်းတဲ့ဘေးဆိုးအန်တဲ့ဟင်ကင်းဝေးမယ်ဥဒုကံတို့တတ်မှုထူးခြားမယ်လုပ်ငန်းရေးကိစ္စရက်တွေအောင်မြင်မယ်ကော်ဖီမစ်တော့မြစ်တော်လက်ဆောင်ပေးပေးပါကော်ဖီဖြော်တိုက်တာနော်ဥဒုကောင်းမှုဆောင်ရပေးလိုက်တာကော်ဖီမစ်လုပေးမယ်ကော်ဖီမစ်ထုတ်ခလေးတွေလုပေးပါပါတီလာရှင်ဆရာလေးအန်ကတော့ဆွန်ဆန်ဆိုင်လောင်းတဲ့နေရာမှာလေ16ရက်မတ်လ16ရက်ကနေ31ရက်အတွင်းမှာမွေးနေ့တနင်္လာနေ့တနေ့တရက်မှာမပြတ်မပွက်ဖြစ်မြအောင်ရုံရုံကြည်ကြည်လေးနဲ့နဲ့လှူထမ်းပေးပေးပါဂျိုစီဂျုံနဲ့မကောင်းတော့ဘေးအန်တရဲ့ဘေးဆိုးရန်ဆိုးတွေကင်းစင်ဝင့်မယ်သူတော်ကောင်းနာကောင်းမမယ်ကုသိုလ်ကံတွေထူးခြားမယ်လုပ်ငန်းစီးပွားတွေပြောင်းလဲမယ်ကောင်းတော့ကျေးသူစတဲ့စကားဖြစ်မယ်အထက်ကတော့လက်မှတ်ရေးထိုးပိုင်းစတိထားမယ်ငွေကြေးရှင်းကငွေကြေးကိစ္စရက်နဲ့ပတ်သက်ပြီးတော့အန်တရဲ့ကြုံပိုးစားတာရှိတယ်ပရိပခပြတနာမှာနာမည်တစားခံဖြစ်ရတတ်တယ်ကုန်တိတ်ကကြဆင်းအောင်တိုက်ခိုက်တာအန်တရဲ့ဘေးဆိုးလို့နဲ့ပတ်သက်ပြီးကြုံတွေ့ရပါစေဆိုပြီးစာတာကဖော်ပြနေလို့ဇာရဲ့ဘေးလိမ့်အပရိသတ်ထမင်းရှင်များ
တဏှနာသာသမီများအထုကယူဆိုင်နိုင်ဖို့ဆရာအနေနဲ့မေတ္တာရခံပါရစေ။မင်္ဂလာပါဆရာရဲ့ဗီဒီမေအပရိသတ်တဏှနာသာသမီထမင်းရှင်များကိုစိတ်နှပြကြမှာချမ်းသာပါစေ။လူရင်းစံတာများတလုံးတဝပြည့်စုံကြပါစေလို့လည်းထမံဆုံးအောင်ဆုတောင်းမေတ္တာပို့သအပ်ပါတယ်။မတိနာမလဲလို့မတိမရှင်းတာရှိခိုက်ရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့၃ညကို၄၅လုံး၃ည၃ညလေးခွန်ခွန်၅လုံးရှောင်းနဲ့တင်ကားတို့တန်းတိုက်ရိုက်ဆရာကိုဆက်သွယ်မေးမြန်းလိုက်ပါတယ်။ဆရာရဲ့နေရာလိပ်စာကတော့ရန်ကုန်တာကေတကြောက်တိုင်မှတ်တိုင်ကပီတယ်စီတီမားကတ်ကြီးရဲ့ဘေး ACD လမ်းတိုင်နံပါတ်ကတော့200မြင်းကြီးထက်ပမာအီရက်ွက်လို့ခေါ်ပါတယ်နော်။ ACD လမ်းထက်မှာပမာအီရက်ွက်ဓာတ်ပုံမျိုးနယ်လို့ခေါ်ပါတယ်နော်။ဓာတ်ပုံမျိုးနယ်မှာဆရာလေးထိုင်လေးရပါအစီအိမ်နောင်ကြီးကျောင်းမကြီးစီးပွားလူမှုကြီးမြေတီအကန့်ကဏ္ဍနဲ့မဆိုဆရာထက်တရရိုက်တော့၎င်းညမြင်ကိုထွေးတော့၎င်းလာရောက်ဆွေးနွေးမေးမြန်းနိုင်ပါတယ်เนาะမင်္ဂလာပါအင်္ဂါသားမိများအတွက်ဆရာကြီးရန်နိုင်ထွန်းရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပါဆက်လက်ပြောဆရာလေးနဲ့ဆွေးနွေးဟောပြောပေးမယ်နိုင်နိုင်လေးတစ်ခုကတော့အင်္ဂါသားမိများပဲဖြစ်ပါတယ်မင်္ဂလာပါအင်္ဂါသားမိများခင်ဗျာမတ်လ16ရက်မှမတ်လ31ရက်မတ်လ16ရက်ကြာသားပဒိနေ့မှမတ်လ31ရက်တောက်ကြနေ့အတွင်းမှာအင်္ဂါသားသမီးကံကြမ္မာကံစားတာဆက်ဆက်တာခါမှာတမီးကြီးစားများလောင်းဖွဲရတတ်တယ်ပရိပက္ခဇကညှက်ခုံပြဿနာကြုံတွေ့ရတတ်ပါတယ်မျက်စိဝေဒနာကြုံတွေ့ရတတ်ပါတယ်မျက်စိထိခိုက်နာကျင်နာမျက်စိထိခိုက်အနာတရားဖြစ်တာမျက်ကြောကိုက်တာမျက်စိနဲ့ပတ်သက်ပြီးထိခိုက်စရာလေးတွေကြုံတွေ့တတ်လို့ဂယုစိုက်ပေးပါလို့ဇာတိနေရာကနေမေတ္တာရက်ခါပြားစေမမြင်မဆန်းနေဖြစ်တာအန္တရာယ်တွေကြုံတွေ့ရတတ်ပါတယ်နောက်ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်ကုမ္ပဏီရုံးလုပ်ငန်းယာထုယာကံတို့နဲ့ပတ်သက်ပြီးအကျိုးထုမယ်ရောင်းရွေးကိစ္စရက်တွေအောင်းမြင်မယ်လုပ်ငန်းစီးပွားတွေဖြစ်မယ်ကုသိုလ်ကံတို့တန်မှုထူးကြမယ်ရောင်းရွေးကိစ္စလုပ်ငန်းရေးကိစ္စအကျိုးထုမယ်ကုသိုလ်ကံကောင်းမယ်ဆရာစာတာဆက်ဆက်တာမှာပျော်ဝဲပွန်လန်းတပင်တွားရလာတာဆင်ချင်ပေးရမယ်ညာညာနဲ့ခကြီးမထွက်ကောင်းရေချောင်းလေချောင်းမတ်လ16ရက်မှာမတ်လ31ရက်အတွင်းသွာလာကြအထုဆင်ချင်ရမယ်အန်တဲ့ရေတို့ကြုံတွေ့ရတတ်တယ်ရှောင်းကြီးဝယ်ရေကိစ္စရက်တွေအလွယ်လွယ်အမှန်မှဖြစ်တတ်တယ်ရှောင်းမဝယ်မှဖြစ်တာလူရမရရားမလို့ဖြစ်ရတတ်တယ်တောင်လေတိုက်တောင်ပါပါမြောက်လေတိုက်မြောက်ပါပါတတ်တယ်သူများပြောဆက်ကနားရောက်မှတတ်တယ်သူများကြောင့်ရှောင်းမဝယ်မှဖြစ်ရတတ်တယ်ငွေကြေးဆုံးချုံမှုတွေကြုံတွေ့ရတတ်တယ်ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲပြဿနာကြုံတွေ့ရဖို့စာတာဖော်ပြနေလို့ဂယုစိုက်ပေးဖို့ဆရာအနေနဲ့မြေတားရက်ခံပြစေမလိုလားတဲ့ပြဿနာတွေအန်တယ်ကိစ္စရက်တွေမှာကြုံတွေ့ဖို့ချင်းဆိုင်ဖြည့်ရှင်းရဖို့ရှိလို့ဂယုစိုက်ပေးပါလို့ဆရာအနေနဲ့ဒီနေရာကနေအထူးမြေတားရက်ခံပြစေအင်္ဂါသားသမီးရဲ့ကံကြမ်းမှာဂျိုစီဂျွန်နဲ့လုပ်ငန်းကိုင်ကစီးပွားရေးရှောင်းရေးဝယ်ရေးကိစ္စတွေမှာပယောကအနောက်အချက်တွေအဟံအတားတွေကင်းစင်ဝေးသွားအောင်မိတ်ဆွေတန်ငယ်ချင်းတန်ဃာတော်ယဟန်အရှင်သူမြတ်တော်ကိုအရှိုးရီဒါနာပြုပေးပါညီတိအရှိုးရီမဆိုအေးအေးလူပေးပါကလေးသူငယ်ဖြစ်စေတက်ကြီးရွယ်အိုတို့ကိုဖြစ်စေမွေးနေ့အင်္ဂါနေ့16ရက်မှ31ရက်မတ်လထဲမှာအင်္ဂါနေ့တနေ့တော့တရက်တော့မနက်နေ့လည်းညနေ့မပြတ်မကွက်ရုံရုံကြည်ကြည်လေးလေးနဲ့နဲ့လူပေးခြင်းအဖြစ်အခက်ခဲအတားစီအပိတ်အပဲ့နေအတိုက်ခိုက်တယ်အနောက်အရှက်အဟအတားတွေကြော်လွားနိုင်တယ်ဘေးအန္တရာယ်တွေလုံးရောက်မယ်ကိုကိုအမြင်ကတ်တာမကြည်ဖြူတာမနာလိုတာဝင်တိုတာတိုက်ခိုက်လိုတာစိတ်အနောက်ချက်လဲကင်းစင်ဝေးမယ်ပျော်ရွှင်မယ်စိတ်ချမ်းသာမယ်ယုံကြည်သလားဆရာရဲ့ဒီယတရားလေးကိုမပြတ်မကွက်ဆောင်ရပေးပေးပါဒါဆိုရင်ကံကြာမကံစာတာကံအကြောင်းလဲဒီနှစ်ပတ်အတွင်းမှာကောင်းကျိုးတွေခံစားရမယ်လုံငန်းစီပွားလဲအစဉ်ပြေလာပါလိမ့်မယ်မင်္ဂလာပါဆရာရဲ့ဗီဒီမင်းအပရိသတ်ထမင်းရှင်များကိုစိတ်နှပြချမ်းမာပါစေအင်္ဂါသားသမီးအပေါင်းကိုစိတ်နှပြချမ်းမာချမ်းသာလို့လူရင်စံတာများတစ်လုံးတစ်ဝပြေဝနိုင်ကြပါစေလို့ဆုတောင်းပေးပါတယ်မတိနာမလဲတာများမတိမရှင်းတာများအင်းမီအကန်ချမာကန်စားတာများဆွေးနွေးလို့တဲ့မိတ်ဆွေများဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 လုံး39 49 49 ਨੇ ခွန်9လုံး6နဲ့တင်9တို့ကိုလည်းတိုက်ရိုက်ဆရာကိုဆက်သွယ်မေးမြန်းနိုင်ပါတယ်နော်ဘုဒ္ဓသာမီးများအတွက်ဆရာကြီးရန်နိုင်ထွန်းရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးလို့တဲ့နည်းနံလေးတစ်ခုကတော့
ဟုတ်တော့ဟူသားသည်နဲ့ကန်ချာမကန်စားတာ hostel လေးကိုဆွေးနွေးဟောပြောပေးပေးမယ့်အစီအစဉ်လေးဖြစ်ပါတယ်။မင်္ဂလာပါ။ဟုတ်တော့ဟူသားသည်နဲ့ကန်ချာမကန်စားတာ masla 16ရက်ကနေ masla 31ရက်တနင်္ဂနွေကျော်မေမိတ္တရာသီဥပြောင်းတဲ့အခိုက်မှာရွှေဝင်ရွှေထွက်ဝေဝင်ဝေထွက်လူမှုပြဿနာကြုံတွေ့ရတတ်တယ်။မမျော်လင့်ဘန်းနဲ့ရွှေထွက်တာလူထွက်တာစကားများရံဖြစ်ရတာအိမ်နောင်ရေးအိမ်တွင်းရေးမตายရတာလင်ခွဲမရခွဲဖြစ်တာလမ်းခွဲစကားပြောတာအိမ်ပေါ်ကဆင်းသွားတာတွေမမျော်လင့်ဘက်ကြုံတွေ့ရတတ်တယ်ဂျိုစီဂျိုညက်အခိုက်အတန်းလို့ရှားလင်းနဲ့ပြောရပါလိမ့်မယ်အန်တရဲ့ကြီးမားပါတယ်ဂယူးဆိုင်ပေးရပါတယ်တတိထားရပါတယ်ဂယူးဆိုင်ပေးပါလို့ရှားမြတ်တာရက်ခပြားစေအဆုတ်လေထိုးလေအောင်စီးလေဝမ်ပိုက်တို့နဲ့ပတ်သက်တဲ့ဂျာမကြီးဂယူးဆိုင်ရမယ်စေုံစေခံပြရတာအိမ်နောင်ရေးခွဲပွားတာလိမ်ခွဲမရခွဲဖြစ်တာလေကြုံတွေ့ရတတ်အခိုက်ကာလဖြစ်တယ်ဇကာနာရောက်မတာဇကာအငင်းအကုန်ဖြစ်တဲ့ကိစ္စရက်တွေအထုချောင်ချင်ပြုတ်ဇာတိနေကလည်းမြတ်တာရက်ခံရလိမ့်မယ်နန်းနယ်လေးစားနေတဲ့စားတာဆက်ဆက်တာတကူကြီးဖရာပုံညော်ရမယ်ဖရာပုထွက်ရမယ်ကုသိုလ်ကံကောင်းမယ်နောက်တစ်ခုကပုံပစ္စည်းအယောင်တွင်ချက်မယ်ခရီးသွားလာမှုလုပ်ငန်းတွေအောင်မြင်မယ်တဲယူပုံဆောင်ရဲ့အကန့်ခါနာတွေနဲ့စီးပွားရေးဝင်ငွေတိုးပါမယ်။ရောင်းရေးဝယ်ရေးကိစ္စရက်တွေအောင်မြင်လိုက်မယ်။အိမ်ချိုင်းမြေရောင်းရေးဝယ်ရေးဝယ်စားလုပ်ငန်းစီးပွားလုပ်ငန်းတွေနဲ့ပတ်သက်ပြီးအဆင်ပြေမယ်။အကျိုးထုတ်မယ်။နန်းနယ်လေးစာဆိုးနာတင်ပြတဲ့အိမ်ဆောင်ရေးနဲ့ပတ်သက်တဲ့အကန့်ခါနာတွေနောက်ရွှေထွက်ငွေထွက်ခါနာပိုင်းတွေအထုကယူဆိုင်ပေးဖို့စာနေနဲ့မြတ်တာရက်ခံလို့ပါတယ်။ကံကြမှာကံစားတာမှာဂျိုစီနက်ခတ်မကောင်းတဲ့ဘေးမကောင်းသောအန်တရည်မကောင်းသောကိစ္စရက်တွေမှာဘေးဆိုးရဆိုးအန်တယ်ဆိုးတယ်ကင်းစင်ဝေးသွားအောင်ဘေးရန်အခါခတဲ့အညံ့လေးတွေတင်းဝေးအောင်မလုံလန်းအတတွေမလုံလန်းအတအကြောင်းတရားတွေဘေးဆိုးရဆိုးအန်တယ်ဆိုးတယ်ကင်းစင်ဝေးစေချင်လို့ကလေးတုံနာတော့ကိုစာရေးကရိယာစာအုပ်ဘောပံခဲလှုပ်ပေးပါလို့ဆရာမေတ္တာရက်ခပြားစေစာရေးကရိယာကလေးတုံငယ်တော့ကိုမြတ်တာလက်ဆောင်ပေးပေးပါကုမာဘူးခဲရန်စာအုပ်ပလာစာအုပ်စာရေးကရိယာပစ္စည်းပကြီးဆွဲတဲ့ပစ္စည်းတွေလက်ဆောင်ပေးပေးပါအကျိုးထုမယ်စီးပွားကံကောင်းမယ်လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးအဆင်ပြေမယ်ကံကြမ္မာကံစာတာကံအပြောင်းလဲတွေထူးခြားဖြစ်စဉ်လေးတွေလည်းပေါက်ပေါက်လာပါလိမ့်မယ်ကြမ္မာရေးပိုင်းလည်းနည်းနည်းလေးဂယုစိုက်ပေးဖို့เนาะအစုံနှလုံးတွေဂယုပြုတ်ပေးပါတတိထားပေးပါကယူးဆိုင်ပေးပါတို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံပြားစေ။နောက်မိသားစုရေးကိစ္စရက်တွေတာဝန်ယူဆောင်ရွက်ရတတ်တယ်။အိမ်ရင်းမှာလိုအပ်တာတွေမိဘဆရာတို့ကိုဖြည့်ဆည်းပေးရတတ်တယ်။အဝေးချော့ဆက်ရေကက်တစ်တာဟာလာအသွန်အဆောင်ပစ္စည်းပစ္စည်းရောအိမ်မှာဝယ်ယူပေးနိုင်မယ်။ကုသိုလ်ကံထူးခြားမယ်။ကုသိုလ်ကံထူးခြားတဲ့ဖြစ်စဉ်တွေကြုံတွေ့မယ်။ကံချမှာကံအပြောင်းလဲတွေကောင်းတော့အကြောင်းပြရတယ်လေ။မကြခင်မှာလာပါအောင်မယ်။တကူလာနေကူအခါသမယလည်းကံကြမ္မာကံပြောင်းလေးတွေစုံတွေးရအောင်မယ်နော်ဆရာအနေနဲ့ကံကြမ္မာကံစာတာလေးကောင်းမွန်စေဖို့လုပ်ငန်းကိုင်ငန်းနဲ့အဆင်ပြေဖို့စာရေးကရိယာမတ်လ16ရက်မှမတ်လ31ရက်အတွင်းမှာမိမိမွေးနေ့တော်ပုတ်တော်ခုနှစ်တနေ့တော်တရက်တော်နေ့ရက်ကလေးမှာမပြတ်မပွဲပေးလူချင်းအဖြစ်ဘေးရန်အခါခတ်သိမ်းကင်းဝေးပါစေပုတ်တော်ခုသားသမီးများခင်ဗျာလူရင်းစံတာများတစ်လုံးတစ်ဝပြေဆုံးပါစေပြေဝနိုင်ကြပါစေလို့စုံမကောင်းဆုတောင်းဆရာအနေနဲ့မေတ္တာပို့တာအပ်ပါတယ်မင်္ဂလာပါဆရာရဲ့ဒီနှစ်ပတ်တာကာလကံကြမ္မာကံစာတာ hostel လေးကိုကြီးစုအားပေးနေတဲ့ဆရာရဲ့ဗေဒီမင်းအပရိသတ်များထမင်းရှင်များခုနှစ်သားသမီးများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နည်းနည်း line share ပေးတဲ့မိတ်ဆွေများကိုလည်းအထူးကျေးဇူးတင်တာပေါ့ဗျာ။နော်။မိမိနဲ့တကွဆွေမျိုးသားချင်းညီကိုမနမများအနေနဲ့အရရက်ကမိတ်ဆွေများပြည်တွင်းပြည်ပမိတ်ဆွေများအားလုံးလည်းကြီးစုဖွင့်ရရှိတာပေါ့နော်။ဆရာရဲ့ခုနကသားသမီးကံကြမ္မာကံစာတာ hostel လေးကို line share ပေးသူများသတင်းမီဒီယာများဖော်ပြပေးကြသောမိတ်ဆွေများသတင်းမီဒီယာများကိုလည်းဒီနေရာကနေအထုကျေးဇူးတင်ချေကြောင်းကိုလည်းထမံပြောကြပါစေနော်ကျေးဇူးတင်ပါတယ်မိတ်ဆွေများအားလုံးနော်အပရိသတ်တွေပေါ့နော်ကျေးဇူးတင်ပါတယ်ရှားသားပရိသတ်များတဲ့ဆရာကြီးရန်နိုင်ထွန်းရဲ့ဟောကြားမျိုးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ့်နေနံလေးတစ်ခုကတော့ကြာတာပရိသတ်များပဲဖြစ်ပါတယ်မင်္ဂလာပါ2020 3ခုနှစ်မတ်လ16ရက်မှမတ်လ
31 ရက် နှစ်ပတ်တာကာလ ကြာတာပရိသတ်တည်းမြတ် ကံကြမ္မာ ကံစားတော် ဂျိုစေးကျော်လင် ဆက်ဆက်တာ အခိုက်မှာ ဆိုရင် တော်တော်ကအ ပြောင်းလဲတွေ ပေါ်ပေါက်လာပြီ 2023 မတ်လ ဧပြီလ ရှိလာမယ့် လတွေမှာလည်း ဂျိုစေးကျော်လင် အပြောင်းလဲတွေ ရှိတယ် တန်နင်းကလေးကျော်မေ မင်းရသည် ရောက်မယ် မင်းကလည်း မိတ္တရသည်မှာ ပူပြောင်းအောင်မယ် ရှိလာတွေမှာ တန်နင်းကလေးကျော်ကလည်း ရှိလာမှာ အပြောင်းလဲ ရှိသေးတယ် အခုများဆိုလို့ရှင် ဆရာစားတာ ဆန်းဆန်းလိုက်တာမှာ နည်းနည်းလေး She doubt or let to Tika and Natia Pitta, Latti Nana and the three Tala Nanga Yashapi Ba Topa Mukaisa Yate, Aumime Jan Chane De, A Jan Wedi, Long Yankaisa Yate, Aumime Amu Kinkaisa Yate, Jolan Name Tanya Pim A Ter Lake A Lagong Longa Pansy Longa Aumime Jan Yue Kaisa Yate Kayusai Piamaka My sweet a two a Jan Yan Lane Le Pachenko ခန်းစားရတတ်တယ်မိတုဆွေတို့သတိထားမယ်။နောက်ညီကိုမမဆွေမျိုးသားချင်းအိမ်ချမ်းကြီးမြေရအမှုခင်းရင်ဆိုင်ရပါစေစားတာဖြစ်နေတယ်။အိမ်တော်ရင်မှာတင်းမြတ်တဲ့ပြေးလေတယ်။တမီးစားရေးနော်။တာရေးတမီးရေးကိစ္စနေရာချထားတဲ့ကိစ္စတွေလူကြီးသူမတွေအဆင်ပြေမယ်။နားလည်းမှုလွဲမနေတဲ့ကိစ္စတွေအဆင်သင့်ပြေးပါမယ်။အဓိကမိတုဆွေတို့မိတ်ဆွေအရင်အချ ခင်ဗျာတော့အိမ်နီနာချင်းအပေါင်းအသင်းမိတ်ဆွေတို့ရဲ့စိတ်အနှောင့်အယှက်ဒုက္ခပေးတာလေမလို့လားတဲ့လူမျိုးပြဿနာကိစ္စရက်တယ်ရင်ဆိုင်ဖြေရှင်းရတတ်တဲ့အတွက်ဂယုဆိုင်ပေးပါသူများပြဿနာဟာကိုယ်ပြဿနာဖြစ်ပေါ်တတ်တဲ့အတွက်ဂယုဆိုင်ပေးဖို့သတိထားပေးဖို့စားအနေနဲ့ဒီနေရာကနေအထူးမြတ်တာရက်ခံလို့ပါတယ်လူမျိုးရဲ့ပြဿနာသတိထားရမယ်စိတ်တဏှာဝေဒနာအဖြစ်နဲ့ပတ်သက်ပြီးကြောင့
ိပါဘလို့လားအတူရှင်ညိုင်းညနဲ့ခရီးတွေမသွားနဲ့ပွန်လန်တပင်းနဲ့ချောင်းချင်းပိတ်ပိတ်မဲ့လူမှုရေးကိစ္စတွေတတိထားပိတ်မယ်ဒါဆိုလို့ရှင်တော်တော်လေးဘေးအခါခတ်တဲ့အညာလေးတွေပြေပြောင်းမယ်ပုတုကထုတ်မတ်လ16ရက်ဂျာတာပဒင်းနေ့မတ်လ31ရက်တောက်ကြနေ့အတွင်းမှာမွေးနေ့ဂျာတာပဒင်းနေ့တနေ့တော့တရက်တော့နေ့မှာဖျားစီတီတို့မှာလှရစီမီပူဇော်ခြင်းကုသိုလ်ပါဝင်ပြီးတော့လူငယ်ဝိထုတို့လူပေးရမယ်အချိန်မနနာကြီးပြန်များဘလောက်နေတာတော့မဟုတ်ညာတာတော့မဟုတ်တနေ့တာလုံးအခါကြီးငွေပူဇော်ပါတာတဲ့လူငွေလက်စစ်အဖို့ခါတို့ကိုလူငွေပါဝင်လူပေးပါနေတိဖျားစီတီပထုမဆိုးနော်ဘူတိုင်းမသွားနိုင်ခဲ့သည်ရှိတော့တစုံတဦးတယောက်ရက်လက်ထက်လူပေးခိုင်းတာလှရစီမီဥဇော်ခြင်းမတ်လ16ရက်မှမတ်လ31ရက်အတွင်းမပြတ်မကွက်မွေးနပ်တော့ဂျာတာပရင်းနဲ့တရက်ပထမနေ့အခုလာမဲ့16ရက်နေ့ဂျာတာပရင်းနေ့လဲဥစွာပဏမစောင်ရနိုင်မယ်ဆိုရင်အင်မတာပေါ်ပေါ်ပြင်အောင်မြင်လာမယ်အဲ16ရက်နေ့မကားဟလာမအမလက်ဖြင့်အချနောက်ပတ်နောက်ပတ်ဒီမှာလဲလူပေးလို့ရပါတယ်နော်ဂျာမာကြီးပိုင်းနဲ့ပတ်သက်ပြီးဒီအဲထိခအနာတရားတို့နဲ့ပတ်သက်ပြီးတော့ခရူးဆိုင်ပေးဖို့တော့ဇာအနေနဲ့အထုမြတ်တာရက်ခံပါတယ်နော်သာသာပရိသတ်တို့များအားလုံးကိုယ်စိတ်နှက်ပြကြမှာလို့လုပ်ငန်းစီးပွားရများတို့တက်အောင်မြင်နိုင်ကြပါစေလို့ဆန္ဒနဲ့စုံမောက်ကောင်းစုတောင်းမြတ်တာပို့တာအပ်ပါလေမင်္ဂလာပါနော်တောက်ကြသားသမီးများအတွက်ဆရာကြီးရန်နိုင်ထွန်းရဲ့ဟောစရညီကိုဆက်လက်နားဆင်အားပေးသွားကြပါစေဆန္ဒနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ့်နေ့နဲ့လေးတစ်ခုကတော့တောက်ကြသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါတောက်ကြသားသမီးများခင်ဗျာမတ်လ16ရက်မှမတ်လ31လာကုန်နှစ်ပတ်တာကာလမှာမမြော်လည်းပတ်မထင်မှာဖဲနဲ့ရုတ်တရက်ခရီးထွက်ရတဲ့ကိစ္စတွေပေါက်ပေါက်တတ်တယ်။ตาကြီးနာကြီးလူမကြီးကိစ္စတွေမှာဥစုဥဆောင်စင်မခံဖက်ပြီးဆောင်ရရတတ်တယ်။အိမ်မှာလဲစစ်ဝါယာရှော့ဖြစ်တာတွေမွေးပုံကြိတ်ကြကုန်ကြခံရတာပျက်စီးမှုတွေဖြစ်တတ်တယ်။တခုခုခံရတာဖောက်သွင်းမှုတွေနဲ့ပတ်သက်ပြီးကြုံတာရိုင်းနဲ့လူနဲ့ခံရတာတွေကြုံပြရပါစေဆိုပြီးတော့ကျိုးစီကျိုးနဲ့ကျိုးအပူပြောင်းပါဇာတာရာတိကျိုးနက်ခတ်တယ်မှာပေါ်ပြနေတယ်အထုကယူဆိုင်ပေးပါတရေပြုတ်ပေးပါလို့စာနေတယ်မြတ်တာရက်ခံပြားစေနောက်တစ်ခုကဇာအနေနဲ့ဂျောင်းကြီးဝယ်ကိစ္စရက်တွေကြည့်လာမှာဆိုလို့ရှိရင်လက်ဖေးဆိုင်လုပ်ငန်းတွေအကြောင်းအဝယ်လုပ်ငန်းကုန်စုံဆိုင်ပယ်ပြောင်းနန်းစံစီစည်းဝရောင်းကုန်ပစ္စည်းတွေအယောင်တွင်ချက်မဲ့တောက်ကြသားများကံအချိုးထုမယ်ရောင်းလို့အဝဲလို့အတိတိတတအချိုးထုမယ်
အကျိုးအမြတ်စူပါအကျိုးဖြစ်ထွန်းမယ်ဥဒ္ဒကံတို့တမှုထူးလာမယ်အဓိကမေသားဆွဲအပြည့်စေတ္တိထားရမယ်နည်းနည်းလေးထိခိုက်နာကျင်စရာလူရဲ့အတာနည်းနည်းလေးအန္တရာယ်ပြဿနာလေးတွေကယူဆိုင်ပေးပါအရေးကြီးတဲ့စာရွက်စာတမ်းငွေကြေးပစ္စည်းပစ္စည်းရောတတိထားပေးဖို့စာတင်ရကနေမြတ်တာရက်ခံပြစေနော်ကံကြမ္မာကန်စာတာ၌မကောင်းတော့ဘေးဆိုရန်ဆိုအန်တယ်ဆိုကင်းအောင်ကိုဝင်စေဟလာနော်မိခင်လောင်းနေအဝေအစာပေးလို့ပေးပေးပါကလေးအဝေစားတော့၎င်းအတုံးအဆောင်ပစ္စည်းတော့၎င်းကိုဝင်ဆောင်မိခင်လောင်း냐ဒါနာပြုပေးပါအတိမိတ်ဆွေထဲရဖြစ်စေပအဝင်ချင်မှာဖြစ်စေယနေ့ရဝေးတဆုံတဦးတယောက်တို့ဓာတ်လဆင်ကပေးလူပေးပေးပါလို့ဆက်တင်ရကနေမေတ္တာရက်ခံပါစေ။ဤကဲ့သို့ပေးလူချင်းအဖြစ်ဂျိုစီဂျွန်နဲ့မကောင်းတော့အမောင်ပယောကဘေးဆိုရဆိုအတဲဆိုမြကင်းဝေးမယ်လုပ်ငန်းကိုင်းကစီးပွားရေးတွေတိုးတက်အောင်မြင်နိုင်မယ်။ကောင်းတော်ကျေးဇူးတွေဖြစ်ထွန်းလာပါလိမ့်မယ်။ဒါရေးသမီးရေးအိမ်နောင်ရေးမိသားစုရေးတွေအစဉ်တရင်ပြည့်မယ်။ကုသိုလ်ကံတို့ထူခြားလာလိမ့်မယ်။ကောင်းတော်ကျေးဇူးတွေဖြစ်ထွန်းမယ်နော်။တောက်ကြသားသမီးများအားလုံးကိုစိတ်နှပြချာမချမ်းသာပါစေလို့ကျွန်တော်များပုံနဲ့တော်ဘီဒင်းစာရနိုင်ထောဆုံးမကောဆုတောင်းမြတ်တာပို့တာအပ်ပါတယ်နော်အခုတစားဆက်လက်နားဆင်ရမှာကတော့စတေတောင်းညီများအတွက်ဟောဆန်ကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးလို့တဲ့နင်းနယ်လေးတစ်ခုကတော့စနေသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဘီဒီမင်းအပရိသတ်ထမင်းရှင်များခုနှစ်သားသမီးများထက်ကစနေသားသမီးများအားလုံးကိုစိတ်နှပြချာမချမ်းသာတော်မူကြပါစေဆရာရဲ့2020နဲ့၃ခုနဲ့မတ်လ20နဲ့ဒီမတ်လ16ရက်နဲ့မတ်လ20နဲ့ဒီမတ်လ20ရက်ကျော်ဒီမှာကန်ချမှာကန်အပြောင်းလဲနဲ့မတ်လ31ရက်အတွင်းမှာဖြစ်ပေါ်မှာကန်ထူးခြားမှုစာတာဆက်ဆက်တာအခိုင်မှာဆိုရင်20ရက်ကျော်ရင်ငွေကြေးကိစ္စအောင်ရမယ်စီးပွားရေးပိုင်းအစဉ်ပြေမယ်21 22 23 26 29အထက်20ရက်ကနေ29အတွင်းမှာစနေသားသမီးနဲ့ငွေနာငွေစီးပွားငွေအခြေကိစ္စရက်တွေအစဉ်ပြေလိုက်ထူးထူးခြားခြားပွဲစားလုပ်ငန်းပွဲတဲတာကအယောင်းဝယ်လုပ်ငန်းတွေရောင်းရွယ်ရေးကိစ္စရက်တွေအောင်မြင်မယ်ကြမ်းကြနေတဲ့ကိစ္စရက်လည်းကြော်လွှားနိုင်မယ်ငွေအခြေကိစ္စရက်တွေအခက်ခဲဘေးကျန်တဲ့ကြုံနေတဲ့ကိစ္စအောင်မြင်သွားလိုက်မယ်အောင်မြင်ရပါလိမ့်မယ်အတိတ်ထံဝင်ပေးပါကုသိုလ်ကောင်းမှုဆောင်ရွက်ပေးပေးပါ20ရက်နဲ့28ရက်ကလေးမှာငွေမင်းငွေတက်ငွေလက်စမ်းနေအောင်မြင်မယ်ဆိုပြီးစာတာမှာဖော်ပြနေတယ်တန်နင်းငွေတွေချုပ်မယ်မိသားရသည်အခုအပြောင်းမှာစနေသားသမီးများအတွက်ကကန်ထူးမယ်နေကုန်ပိုင်းမှာကန်ချမှာဖေးမဆောင်ချောက်မယ်ကန်ထူးပါစေဆိုပြီးစာတာကဖော်ပြနေတယ်မတ်လ20ရက်နဲ့28ရက်အတွင်းမွေးဖစာတာရှင်နေမွေးနေ့ရှင်နေအတွက်လည်းကန်ထူးညံထူးမယ်ပေါ့ဗျာဥဒုကံလည်းထူးကြမယ်လုပ်ငန်းရေးအဆင်ပြေမယ်ဥကောင်းနဲ့ပတ်သက်တဲ့ကြားမိုင်းနဲ့ကယူဆရမယ်ခေါင်းအုံနာခေါင်းခဲတာခေါင်းကြိုက်တာအန်တရဲ့ကြုံရတတ်တယ်ဥကောင်းနဲ့ပတ်သက်ပြီးကယူဆိုင်ပေးရမယ်ထိကြိုက်နာကျင်နာတွေကြုံတွေ့ရတတ်အန်တရဲ့တွေကြုံပေးပါစေဆိုပြီးတော့ဖြစ်ပေါ်နေခေါင်းအုံခေါင်းခဲခေါင်းကြိုက်နေထိုင်မှာကောင်းဖြစ်တာအိယာမှာထားနိုင်တာတွေကြုံတွေ့ရတတ်ပါတယ်အစာမာတာခေါင်းအုံခေါင်းခဲခေါင်းကြိုက်တာတတိထားပိတ်ဖို့တတိပြုတ်ပိတ်ဖို့စလိမ့်မယ်မြတ်တာရက်ခပြားစေအိမ်တော်ကြီးအဆင်ပြေတယ်။ตาကြီးတမီးကြီးကောင်းတယ်။တမီးကြီးစားအကြီးအဆင်မပြေတဲ့ပုံ။နားလည်းမူလွယ်မှာတတ်တယ်။ကုသိုလ်ကံတို့ထူးခြားကြုံတွေ့မတ်လ16ရက်ကနေမတ်လ31ရက်အတွင်းမှာစနေသားသမီးကံကြမှာကန်စာတာဂျိုစီဂျိုနဲ့မကောင်းတော့ဘေးဆိုရန်ဆိုအန်တဲ့ရည်တွေကင်းစင်ဝေးအောင်စနေနေ့တနေ့တော့တရက်တော့နေမှာမပြတ်မှတ်ကွက်ခင်မင်းတော်မိတ်ဆွေယဟန်တန်ကတဏှာဖြတ်ဖတ်တိလာဆက်ဆရာလေးတို့အမွေးတိုင်းထုတ်မပြတ်မကွက်လှူပေးပါအမွေးတိုင်းထုတ်ကလေးလှူပေးမယ်ကုန်တရင်ကြော်စောင်းမယ်စီးပွားကံကောင်းမယ်ပျော်ရွှင်စရာတွေဖြစ်ပေါ်လာမယ်အညံ့နေထွက်သွားမယ်ကုသိုလ်ကံရည်တဲ့ကောင်းမယ်ပြဒနာကိစ္စရက်တွေအတော့အတန်အေးချမ်းမယ်နန်းနယ်လေးမေးချမ်းနန်းချကိစ္စရက်တွေလဲအလိုလျောက်ပြက်ပြက်သွားမယ်ပေးစရာကန်းစာငွေကြေးကိစ္စရက်တွေလဲအောင်မြင်မယ်
ဆောက်လို့ရကုန်ပစ္စည်းတွေအယောင်းတွင်ချက်မဲ့စနေသားသမီးများအကျိုးထူးပါလိမ့်ကုသိုလ်ကံတော့အောင်မြင်ပါပါလိုအပ်တာများမတိနာမလဲတာများရှိခရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 3939 4 9 6 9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 
ကိုစိတ်နှပြကြမှာချမ်းသာတော်မူကြပါစေဆရာရဲ့ဗေဒီမေအပရိသတ်ထမင်းရှင်များအားလုံးလောရင်စံတော်များတလုံးတော်ပြေဝနိုင်ကြပါစေအခက်ခဲဖူးတံများကြော်လွားနိုင်ကြပါစေမကောင်းသောဘေးဆိုးရန်ဆိုးအန္တရာယ်ဆိုးအတိုက်အခိုက်အပြန်အဆိုင်တွေကင်းစင်ဝေးပါသည်ကြံကြံမှမှချမ်းချမ်းသာသာသွားလန်းသာလာလန်းသာယာဖြောင်ပြူပါစေဆရာဒီနေရာကနေအထုဆုံးမကဆူတောင်းမေတ္တာပို့တာအပ်ပါတယ်မင်္ဂလာပါဆရာမိတ်ဆွေများအားလုံးကြာမှချမ်းသာကြပါစေလိုက်ရန်ရှယ်ပြီးတဲ့မိတ်ဆွေများလည်းအထူးကျေးဇူးတင်ပါတယ်ကြည့်ရှုအားပေးတဲ့မိတ်ဆွေများလည်းအထူးကျေးဇူးတင်လည်းပါမင်္ဂလာပဲเนาะကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ဟာဆိုရင်ဒီဟောရမြဘုရားစာပြီးပြန်ဆက်ပြီးတော့ချန်နယ်ပဲ။ညဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ဒီမှာပြန်ဆက်ပြီးဆက်ပြီးပြန်ပါ။ဟောဒီမြဟောကားများအမြဲတမ်းဆက်နေတဲ့အတွက်လည်းမိသားစုပေါင်းလေးကိုတောင်းလဲမြောင်ဆက်လုပ်ဖို့ပြင်ပြီးတော့ခင်ဗျာကျေးဇူးအများကြီးတင်ပါတယ်။ကင်းကြီးပါတော့ပါလောကဆရာသမောင်းပေါင်းပါလောကဝေလုံးသွားဆရာပြတော့ဘွားတော်ရှင်ကြီးရပါအုပ်ရင်းမြန်မာပြည်တော်လောကကျွန်ုပ်ကပြတော်မူတဲ့ဆရာသမီးရတော့ကျွန်ုပ်ကိုဆိုင်ရကိုစားနာမင်းရလောကကျွန်တော်ရဲ့ဆရာသမီးရလောကကျွန်ုပ်ဆရာသမီးရလောကအတွင်း38မင်းပြည်သောလည်းမင်းစားတော်တရားတော်နမင်းများလည်းကမချင်းမလို့ဒီတော်တပိတ္တမေဖို့ဒီပေါင်းပါလောကမိစားပါစနာပေါင်းပါလောကကိုယ်ဆောင်နဲ့ဤဆောင်နဲ့ခြေဆောင်နဲ့လမ်းဆောင်နဲ့ရက်ဝဲဆောင်နဲ့ရောဆောင်နဲ့မြူဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့ရုပ်ဝဆုံနဲ့ဘုံဆုံနဲ့အာဂသနဲ့အစရှိတော်နဲ့မြန်နေတကွာဘာနာကိုဆောင်ရလည်းရှိတော်သာဆောင်နဲ့မင်းကြီးပါနဲ့တကွာနဲ့သူသတင်းဇာမင်းရတော်ကောင်းရဲ့စင်ရမမြရတော်ကောင်းဒီသတင်းပြည့်ရှင်မြရတော်ကောင်းအဘဘူးရောဘာဘူးမျိုးကောင်းရဲ့စင်တော်ဆိုတော့ဆရာကြီးကောင်းဆရာကြီးဆရာပြီးဆရာပွင့်စားရှိတော်ဘောဘောဘုရားရေပေါင်းတော်လည်းခေါမေးကြရင်မေတော်မင်းနဲ့ခိုင်းမေတော်မင်းဘုရားမေတော်အမင်းမေတော်စသီတော်မေတော်ပေါင်းတော်လည်းခေါဒီပေါင်းတော်လည်းခေါသက်ကျုပ်ဟိုတော်သက်ကျုပ်မေတော်ပေါင်းတော်သက်နေရှင်ဒီပေါင်းတော်လည်းခေါရောရရှင်မြို့တော်ရှင်နေပိုင်ရှင်ကွမ်းမရှင်ပေါင်းတော်လည်းခေါလူပြီကျွန်တော်တို့မင်းရေအကျောင်းတော်များဆက်ရတော့ကွမ်းမရှင်ရလည်းခေါဒီဘောင်းတော်ကလည်းမင်းရတာဘုံမျိုးဝင်ယူကူတော်ပေါင်းတော်လည်းကောင်းအကျွန်ုပ်ဒီကွာတော်တည်းများကြခြင်းအမြာကုသိုလ်ပြုလိုပါဤတောင်းမွန်တာခေါ်တော်မူကြပါခင်ဗျာဒီရောပြုဝါမြတ်ပုညာကိုကြည်ဒါမြေကောင်းမြို့တော်မကကြီးသားကြီးရဲ့ရှင်မင်းမိခင်နဲ့ဘခင်တို့ဟာရကြပါစေအမြာဝီမင်းနေဆိုင်ခါရကိုဆောင်းနှပ်ပြီးလည်းကုသောင်းနဲ့လည်းမလက်စရာပြုငှိုက်မေရာဇေညာဇာသမဘူဝကဇာယမဇာဒီဝရခအိညာဝုံမာဒီဒီဝဝိဇာဇာအကသာစုဘုံမစုယောကဆုနဲ့အထူးမေအမြတ်ဘုံညာကုသလာကိုကြာကြပါစေအမြတ်ဝိဟိတပိသသာသတ္တဝါဟုနန္နာလောကအနန္တတွင်ပြပြစင်္ဃသတ္တဝါသောဘုံဘဝနေဝိနနာတရှိသူစုကဘာမြားစွာလုံးစုံဘုံလုံးစတိဖြစ်တဲ့မြတ်ဝိနေယဟုအမြာကူဒုပေးဝလူဒုပုဒ္ဒလာဤဘုံမြာကိုအမြာကြရည်ပြည့်စေသောဝသောငရိမိဘာနုသီလာပြည့်စေသည်မူရည်စေသောအာလုံးကြရမြာအမြာအမြာအမြာယူတော်မူကြပါကုန်လောသာဒီယူသာဒီယူသာဒီယူအာလုံးကြရမြာအမြာအမြာအမြာယူတော်မူကြပါကုန်လောသာဒီယူသာဒီယူသာဒီယူအမြာကြရည်ဘီအားလုံးစင်လည်းပါကြမှာကြရည်ချမ်းသာကြရည်ဖြစ်ကြပါသည်တော့အမြာကသိင်ဘီကသိင်ကြီးရပါသည်တော့စိတ်သွားတဲ့ကိုပါလူရာဆန္ဒပြေဝနိုင်ကြပါသည်တော့